ီနေ့ဆက်လက်ပြီးတော့မုတ်ဆိုးလက်ရေးသားတဲ့ Table Mission ဆိုတဲ့စောင်းပါလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်မြန်မာပြည်ရဲ့စစ်အာဏာသိမ်းမှုကနေရလာတဲ့ရလက်ကတော့အလုံးစုံပြတ်သုံးမှုဥတီလို့လာခဲ့ပါပြီအာဏာသိမ်းစစ်တပ်အနေနဲ့တိုင်းပြည်ကိုအုပ်ချုပ်နိုင်ဖို့ရာလဲမဖြစ်နိုင်တာထက်ပိုအောင်ကိုသူတို့ပျက်စီးခြင်းလမ်းအရေးကိုရောက်လို့လာပါတယ်စစ်ကောင်စီအုပ်စုဟာစစ်အာဏာသိမ်းမှုကို2016လောက်တည်းကစတင်ကြံစီခဲ့တယ်ဆိုတဲ့အချက်အလက်တွေရငင်းမရခဲ့ပါဘူးမဲစရင်မှားတယ်ဆိုတာအကြောင်းပြချက်တသက်ဖြစ်ပြီးတော့ကာချုပ်တက်တန်းတိုးတောင်းတာတမရရာထူးတောင်းတာမရတော့အာဏာသိမ်းတာထင်ရှားနေပါတယ်သူတို့ဂဲပေါက်အနေနဲ့တမရနဲ့နိုင်ငံတော်အတိုင်ပင်ခံကိုပြန်ပြီးဆွဲထားတာတွေဟာတေချာကိုစနစ်တကျရုပ်မာဖို့အကွက်ကျစီမံခဲ့တာဖြစ်ပါတယ်အခုလက်ရှိအခြေအနေမှာသူတို့ဆက်လုပ်စရာအချက်နှစ်ချက်ပဲရှိပါတယ်တစ်ကတော်လန်ရေးကိုအပြီးသက်ရှင်းပြီး2023မှာပြီးအားစနစ်နဲ့ရွေးကောက်ပွဲလုပ်စစ်အာဏာရှင်တည်ထောင်ရေးကဘာကိုလိန်ညာအောင်မလားနှစ်ကအစံမြေပုံအတိုင်းတမရနဲ့ဒေါန်ဆန်းစုကြည်ကိုထုတ်ပြီးသူတို့အသာစီးကနေဆွေးနွေးမလားအခြေအနေရတော့ဒီလမ်းကြောင်းနှစ်ခုကိုဥတည်နေပါလေအခုအခြေအနေကိုပြန်သုံးသပ်ကြည့်တဲ့အခါအချုပ်ချာအာနာဟာအကျန်းဖတ်စစ်ကောင်စီမှာရှိနေပြီလားဆိုတာပါအာနာတင်းလိုက်ပြီးနယ်မြေပိုင်ဆိုးမှုရအချုပ်ချာအာနာဟာစစ်ကောင်စီလက်ထဲရှိတယ်ဆိုပေမဲ့အာနာကတော့မရှိပါဘူးဘာလို့လဲဆိုရင်ပြည်သူကအုတ်ချုပ်မခံလို့ပါဒါဆိုတိုင်းပြည်အာဏာကဘသူမှရှိလဲဆိုရင်ပြည်သူလက်ခံတဲ့ NUG မှသာရှိပါတယ်ဒါကို NUG အနေနဲ့အတုံးချတတ်ဖို့လိုသလိုတော်လှန်ရေးကိုဥဆောင်မှုကောင်းကောင်းပေးနိုင်ဖို့လိုပါတယ်ပြည်သူတွေရဲ့ယုံကြည်မှုမျှော်လင့်မှုဟာ NUG စီမှာရှိနေပါတယ်နောက်တစ်ချက်က NUG ဟာတော်လှန်ရေးကာလကနေဖြစ်လာတဲ့တော်လှန်ရေးအစိုးရပါနိုင်ငံရေးအစိုးရမဟုတ်ပါဘူးနိုင်ငံရေးထက်တော်လှန်ရေးဘက်ကိုပုံမူဆောင်ပေးလှုပ်ဆောင်ဖို့လေလိုမယ်ထင်ပါတယ်အကြမ်းဖက်စစ်ကောင်စီအာတာတာအချုပ်ချာနယ်မြေစွန်းမိုးတာဆိုပေမဲ့အုပ်ချုပ်ခံပြည်သူကလက်မခံလို့အာဏာမရှိတာပါပဲအပေါ်ကရေးခဲ့တဲ့အချက်နှစ်ချက်နဲ့မတွားချင်ရင် NUG အနေနဲ့တော်လှန်ရေးအစိုးရပြည်ပြည်ပင်ပင်ဖြစ်ဖို့လိုပါလိမ့်မယ်အာဖဂန်နစ္စတန်မှာဘာသာရေးအစိုးရတာလီဘန်တွေအာဖဂန်နစ္စတန်ကိုအစိုးရဖြုတ်ချပြီးအစိုးရဖြစ်လာတယ်။အမေရိကန်လက်ဝေငံအစိုးရကပြေးရတယ်။လက်ရှိအနေထားရာတရားသည်ဖြစ်စေမတရားသည်ဖြစ်စေတာလီဘန်ဟာအစိုးရပါပဲ။အကြမ်းဖက်စစ်ကောင်စီလည်းထို့တူပါပဲ။သူအုပ်ချုပ်တယ်လက်ခံတာမခံတာထက်မတွက်ပါဘူး။သူဘလို့အုပ်ချုပ်လို့ရမလဲဒီရှုထောင့်ကပဲကြည့်ပါလေ။သူစန့်ကျင်မရအောင်စိတ်ကြိုက်ဥပဒေထုတ်မယ်မလိုက်နိုင်ရင်ဖမ်းမယ်တတ်မယ်ထောင်ချမယ်ဒါကိုပြက်ပြက်သားသားလုပ်ပါလေသူအုပ်ချုပ်လို့ရတဲ့အဆင့်ထိလုပ်မှာပါပဲဒီအချိန်မှာသူ့နိုင်ငံရေးနဲ့တွားတိုက်လဲအပူပါပဲတော်လန်တာဆိုရင်သူလုပ်နေတာကိုသူလုပ်တယ်လို့တုံ့ပြန်ဖို့ပဲလိုပါတယ် ICJ ကနေတရားစွဲမယ် ICC ပို့မယ်ဒါတွေဟာကြာပါဦးမယ်မေအွန်လိုင်းကိုဖန်ဝရန်ထုတ်ဖို့ဆိုရင်တော့သူတို့လိုချင်တဲ့အချိန်တစ်ခုစာမကကြာပါဦးမယ်။ရှေ့မှာအာဏာရှင်တွေကိုတရားစွဲခဲ့တဲ့နမူနာတွေအများကြီးရှိခဲ့ပြီးသားပါ။တော်လန်ရေးဟာအားကောင်းနေပါတယ်။မန်ပါဝါအပြည့်ပါ။ဂန်ပါဝါကတော့ဒီကြားထဲမှာဖြစ်အောင်တိုက်နေကြရပါလေ။အကြမ်းဖက်စစ်ကောင်စီကစစ်ပညာစီရေးဗျူဟာဆိုတာပြောစရာမလိုအောင်ပြည့်စုံပြီးသားပါ။သူတို့ကိုကိုယ့်ဘက်ကရှင်နိုင်တာအာတာတာယုံကြည်ချက်နဲ့ပြည်သူထောက်ခံမှုပါဒီလိုအဖက်ဘက်ကပြည်စုံတဲ့နိုင်ငံစစ်တပ်ကိုတိုက်ဖို့အတွက်တော့ယုံကြည်မှုစိတ်သက်တစ်ခုတည်းနဲ့တော့မရပါဘူးအနိုင်တိုက်ဖို့ဆိုရင်လိုအပ်တာတော့ရှိမှကိုဖြစ်မှာမို့ပြည်သူတွေအနေနဲ့အရင်ကထက်ပိုပြီးတော့ဝိုင်းဝန်းပံ့ပိုးဖို့လိုပါတယ်အကြမ်းဖက်စစ်ကောင်စီအနေနဲ့လည်းတော်လှန်ရေးကိုအပြတ်ဖြတ်ပြီးသူတို့ရဲ့ roadmap အတိုင်း PR election 2023သွားဖို့ရဘလို့မှမဖြစ်နိုင်တော့ပါဘူး။သူ့တက်ထဲမပြူဖို့အရေးတာအမျိုးမျိုးစိုက်ဝါးတွေထက်ထိမ့်ချုပ်နေရပါတယ်။ဘိုလ်ရှုသဘင်လောက်တာလဲဒီသဘောပါပဲ။သူ့ကိုပြည်သူတွေကထောက်ခံနေတဲ့အောင်လိန်ညာမှုတစ်ခုပါပဲ။မ
မဲအောင်လိုင်းရအခုတလောပြောတဲ့စကားတွေကအိမ်မက်မက်နေသူလို့ဂယောင်ကရန်းတွေဖြစ်နေသလိုမြေပြင်နဲ့လည်းအန်ကိုက်မှုမရှိပါဘူးသူတို့အတိုင်းဝိုင်းကွက်ကွက်ကလေးအတွက်သာရည်ရွယ်နေတာကိုတွေ့ရပါတယ်ကြားချင်းစကိုင်းမကွေးတို့ဟာစစ်ကောင်စီအတွက်မကြာခင်လက်လွတ်ရမယ်အခြေအနေတစ်ခုဖြစ်နေသလိုကချင်းကရင်ကလည်းအချိန်မရွေးထပေါက်ကွဲထွက်လာမယ်အခြေအနေကိုဥတည်နေပါတယ်မျိုးကြီးတွေကိုဘလို့ပဲဖိနှိပ်နေပါစီပျောက်ကြားစစ်ကရက်တန့်သွားတာမရှိပါဘူးဆိုတော့ကမြန်မာနိုင်ငံရေးဟာတေဗယ်မစ်ရှင်နဲ့အဆုံးသက်ပွဲပြီးမလားတော်လန်ရေးနဲ့အတူအပြက်ဖြတ်ပွဲနဲ့အဆုံးသက်မလားဆိုတာကိုအာနာသိရင်တနစ်အလွန်မှာအဖြေပေါ်နိုင်မယ်လို့ထင်မိပါတယ်အရေးတော်ပုံမုတ်ချအောင်ရမယ်ရုပ်မှာရက်ဆက်အကျန်းဖတ်စရုပ်စုမုတ်ချကြဆုံးရမယ်